อารมณ์ไม่เหมือนเราปะเดี๋ยวนี้ก็ชนะในพี่ยิ่งชุกโตไปยาที่แบบปีมาตัวปีมาปีนี้เราติงเกเรพงจีอยากเอาเข็ดเลยสวยอย่างก็น้องว่ามาอยู่ได้ยาพิเศษสวยอย่างก็ที่กันนี้ชนะเต็มยาชนะพี่เดอบิดาสวยจันรุยิ่งชุกโตไปยาเนี่ยบูตานเนี่ยจังกูจันรุยเคยใช้มาเลยนะยาเยี่ยงชุกโตไปยาที่แบบบิโกตัวปีมาบูตาสีมาเป็นยาติงเกเร พงศ์ยาวุกเข็ดเดชสุริสกากะมันเดชสุยบูดาบาลานะยิ่งชุกโตพยาเยขายุเชนะทัดดูพี่นี่พี่เด้แต่เมื่อคู่ที่นี่เบี้ยวเชนะยังก็ยิ่งชุกโตพยาเยพี่ตีมุขายุเชนะบูดาบาลานะพี่ตีมุขายุเชกะดูเดล่ามาดูบุลาสุริยากูเด็กนี่ชโลเชื่อสัวชโลลีลาอย่างพอบีดาสุยบูดาเนี่ยเครียดตัวเย นั่นฉันจะเลี้ยงชโลเชื่อสัวชโลลีลาจี้อ่ะวิบูดาก็บีซีง่ายเช่าเสียฮะลงมาในเอ็นเจนวิ่งมาลุตบอดบาบะได้ประเดี๋ยวเดี๋ยวยูบีมาพามิงเกเรเมทุงตาวาระบาลเมทุงปิวเลยเมทุงปิวมาไม่พอหลังกระดาษเนี่ยยิ่งชุกโตพยายามพิจิตรมุกบาลอ๋อยิ่งชุกโตพยายามคนนี้ก็บีซีเลี้ยมาพิจิตรบ้านแต่ฉันเอาไปเงินเราอาทิตย์ปิวกันยามารีเอ ว่ามาประเดี๋ยวเดี๋ยวยูบีมาว่ามิเกะพี่เมทุนลงว่าบาบูเมทุนเก่งสิเนี่ยแล้วถ้าดูกราบมาในส่วนนี้เราถ้าหากูได้จริงจังอาทุบีมาตู้กูยงจีเด็ดตุนยังกับพยาเพื่อชิงเอาหน้ากูไปจ้ะยิ่งชุกโตพยากระอารมณ์บ่บ่าวยิ่งชุกโตพยากระพยาเสียเสียทุเดนดูสาดิขันยูบีมาลูตาเพื่อดูแลกันเสียจ้าล่ะเนี่ย ตัวหลักคันเดียวพิเศษหลักคันเดียวพิเศษตัวยงจีดีพิเศษมายงจีดีพิเศษยิ่งชุกโตพยากระพยาเสียนเสียพิโตจ้าอันนี้นะกับบ้าเสียเสียพยาพิเศษนี่นะพิเศษเขาบินเอาแต่คู่กับบูดากาตัวมาพวักเข็นนะมาพวักเข็มมาเบียร์ยังก็ลาเลยไปดูมาตีบาบูยิ่งชุกโตพยากระรอกากูพันเซนโตพยาพิเศษจังสายเปรอะเพ็ดพิจารณา พยากรลูเรียนเพิ่มลูซาดิขันยูพิมาเส้นจัลลากระพิเดนั่นแต่คือบงดากาตามันลูดาตูดาพิเดแต่เมื่อยิ่งชุกโตพยากาตามันลูโมบุพยาเส้นเสพพิเดลูดามีอากูอเปงเงยกันเกเดมพุอัตว์จ้าเส้นลาเรอชิมพิเดนั่นแต่คือก็ บูดาฮะตามยาชีเดตามยาโกสุนบิเคเดยิสุคริสต์พยากรตามยาไม่ใช่บูไม่ยาเลยไม่ยูบูกิเลดาปูลาวเชไม่ใช่บูฮอบีนอกจากนั้นคือก็บูดาฮะแต่ต่อตรงสังงานในการนี้แต่ต่อชิสเซติตันเดียเลเชนเดียโกฮอกเกเรยิสุก็แต่ต่อตรงเซกันนี้ตรงเซตัวอัตเวเกเดนเชนเดียโก พอจากเลยนั่นคือพุทธะกับกีตาโกตมีตาตีสงเนอะกับตีเชมะเชมเปียนทามยาเชมาเป็นนายเกลือบลูมิโออาโอบอยาตะโกนนั่งเล่นกับนามยาเล่มาเลยดูมาบิวเขบุยิ่งชุกโตพยากรตีบีเลียชีเดลูลาสุโกตินจังกันเนี่ยพยายามบีมาทามยาสิเกเนี่ย ยิ่งชุกโตพยายามแต่ตัวเส้นจะเช่าลงมาอ้อโอ้ป่วยแต่ป้าว่าลุ่นนั่งไม่นักนามยาสวากูพยาดักเหรอแล้วบีมาปูดากะจึงก้าวเช่นอาเป็นก้าวอย่าปงูยาวเมลุตุนเดนเนยิ่งชุกโตลูดีจึงอาเป็นลงว่าเกิดเช่นไม่ยานัยจังตุนเดนเนยแล้วถ้าดูกับบาลเลนส์บูดากะรอลูดบอดบ่าวว่าตายไหมตีสงกราพิเด ที่สงกรานต์พิเดย์ปุ่นได้ยังตีเช่นเดิมมาอยู่เฉยไม่ใช่บุญยิ่งชุกขึ้นดอนเทียบารอลูตาอาลงยังอภิอัตย์ยันยาชียะก้าดังมาอภิขังเกล้าพิจารณาตัวเพื่อพิจารณาได้ที่สงเกล้าพิจารณาลูตาพิเดย์ฮอบุอภิขังเกล้าพิจารณาตีกันตีเช่นเดิมมาอยู่เฉยเลย ลูกก็มาชีเดอติชีเดบิดาอาลุงเกดุงบัวตัวตูอติคังเกลาพิเด
Bodai de chi ma lo yue che ma shi bu. Di dai le de ba na. Bod naw de khu ga Bodai ye ko khana a se pai na loka ma shi ma de chin de ya go ma aw de bu. Ti bi be a che ko twa de so ga tat ti khan kai ma ma pya na. Ho bi yesu ko do pya ga de chin ga ne tong ya myaw do de na shin pyan khan da bi ma.အဲ့ဒီခန္ဓာတော်နဲ့အတူကောင်းကင်ကိုပြန်သွားတာဖြစ်တယ်။ဒီချိန်မှာရှင်ဗျံထားမြောက်ပြီးမှတပည့်တော်များနဲ့အတူရက်ပေါင်း၄၀သူအတူနေတယ်။နောက်ပြီးမှတပည့်တော်တွေ900ခန်းရှိတဲ့လူတွေရဲ့ရှေ့မောက်မှာပဲကောင်းကင်ကိုချီဆောင်ခြင်းခံရတာဖြစ်တယ်။ဒါကြောင့်ယေရှုခရစ်တော်နဲ့ဗုဒ္ဓရဲ့ခံယူချက်တွေဖြစ်တည်မှုတွေကလုံးဝကိုကွဲပြားနေတယ်ဆိုတဲ့အရာကိုဒီကနေ့ဒီနေ့မှာတွေ့ရတာဖြစ်တယ်။နောက်တစ်ခုဗုဒ္ဓကနောက်တစ်ဖန်ကြွလာမယ်လို့သူမပြောခဲ့ဘူး။နောက်တစ်ဖန်တူကိုယ်တိုင်ပြန်ကြွလာမယ်လို့သူမပြောခဲ့ဘူး။ရှိလဲမရှိဘူး။ယေရှုကလောကကိုနောက်တစ်ဖန်ကြွလာအောင်မယ်။ယုံကြည်သူများကိုတင်ဆက်အောင်မယ်ဆိုပြီးမှဂတိပေးထားတာဖြစ်တယ်။မိန့်ကြားခဲ့တာဖြစ်တယ်။နောက်ပြီးမှဗုဒ္ဓဟာလောကရဲ့ဖြစ်ပျက်ခြင်းနိယာမတရားအောက်မှာရှိတဲ့ယေရှုကတော့အသေးခံခြင်းရှင်ပြန်ထမြောက်ခြင်းနဲ့ကောင်းကင်ဘုံတို့ပြန်လည်တက်ကြွခြင်းတက်တည်တော်တို့အားဖြင့်လောကရဲ့ဖြစ်ခြင်းပျက်ခြင်းနိယာမတရားအောက်မှာမရှိဘူးဆိုတဲ့အရာကိုဒီနေ့တွေ့ရတာဖြစ်တယ်။ဒီအရာတွေကယေရှုခရစ်တော်ဖခင်နဲ့ဗုဒ္ဓရဲ့ဖြစ်တည်မှုလှုပ်ဆောင်ခဲ့တဲ့အရာတွေတခြားစီဖြစ်နေတယ်မတူညီဘူးဆိုတဲ့အရာကိုဒီနေ့ဒီညမှာကျွန်တော်ပြောပြချင်တာဖြစ်တယ်တင်ပြချင်တာဖြစ်တယ်နောက်ပြီးမှဖခင်မှန်ရင်မှ၅ပါးအောင်ရမယ်လို့ပြောပါတယ်ယေရှုခရစ်တော်ဖခင်ကအဲ့ဒီမှ၅ပါးကိုအောင်ခဲ့တာဖြစ်တယ်နံပါတ်၁မှန်ကဒေဝဗုဒ္ဓမှဖြစ်တယ်နောက်ဝိညာဉ်များကိုအောင်ခြင်းဖြစ်တယ်ယေရှုခရစ်တော်ဖခင်ခံယူချက်မှာနောက်ဝိညာဉ်တွေဟာကောင်းတယ်ဆိုတာမရှိပါဘူးဗုဒ္ဓဘာသာတွေရဲ့ယုံကြည်ချက်ခံယူချက်မှာနတ်ဆိုတာကောင်းတယ်လို့ပြောပါတယ်ဟုတ်ပြီယေရှုခရစ်တော်ဖခင်ကနောက်ဝိညာဉ်များကိုအောင်တယ်နောက်ဝိညာဉ်တွေကိုသူကအောင်မြင်တဲ့ဖခင်ဖြစ်တယ်နောက်မိမ့်ပါလဲဆိုရင်ကိလေသာမှန်လောကီကာမဟုစိစိမ်အပျော်အပါးကိုအောင်မြင်ခဲ့တာဖြစ်တယ်အောင်မြင်ခဲ့တယ်နောက်ပြီးမှအပြစ်တင်ခါရမှာပြောင်းလဲခြင်းတင်ခါရကိုအောင်မြင်တဲ့ဖခင်ဖြစ်တယ်။ယေရှုခရစ်တော်ဖခင်ကဘတော်မှပြောင်းလဲခြင်းမရှိပါဘူး။အခုလည်းဖခင်ဖြစ်တယ်၊နောက်လည်းဖခင်ဖြစ်တယ်၊လုံခဲ့တဲ့အချိန်မှလည်းဖခင်ဖြစ်တယ်။တည်ပြီးလည်းဘတော်မှမပြီးသွားပါဘူး။တည်ခြင်းကနဲ့ရှင်ပြန်ခဲ့တာဖြစ်တယ်။ခန္ဓာမှာအိုးနာကိုအောင်တယ်။ယေရှုခရစ်တော်ဖခင်လောကထဲမှာအသက်ရှင်နေတဲ့အခါမှာမကြမ်းမာတဲ့လူတွေ၊မျက်စိမမြင်တဲ့လူတွေများစွာယေရှုခရစ်တော်ဖခင်ဆီကြောက်လာတဲ့အခါမှာယေရှုခရစ်တော်ဖခင်ကအဲ့ဒီနာခြင်းအမှုနဲ့အခုချင်းစီတိုင်းကိုတောက်ကင်းစီတာဖြစ်တယ်။အိုခြင်းနာခြင်းကိုအောင်မြင်တယ်။နောက်ဆုံးတစ်ခုကမစ်ဆူမှာတည်ခြင်းကိုအောင်မြင်တယ်။ယေရှုခရစ်တော်ဖခင်ကတည်ခြင်းကိုအောင်မြင်တယ်။ဗုဒ္ဓကတည်ခြင်းကိုမအောင်မြင်ခဲ့ပါဘူး။တည်ပြီးတဲ့အခါမှာသူရဲ့ဘဝဟာမိကုံချုပ်သွားပြီဖြစ်တယ်။ယေရှုခရစ်တော်ဖခင်ကတော့တည်ပြီးတဲ့အချိန်မှာမပြီးသေးပါဘူး။တည်ခြင်းကိုအောင်မြင်တယ်။တည်လွန်ပြီးသုံးရက်မြောက်သောနေ့မှာတည်ခြင်းကနဲ့ရှင်ပြန်ထမြောက်ပြီးမှယခုချိန်ထိအသက်ရှင်နေပြရဖြစ်တဲ့ဆွေရကိုဒီကနေ့ကျွန်တော်တို့တွေ့ရပါတယ်။ဟုတ်ပြီဒါဆိုရင်အခုကယေရှုခရစ်တော်ဘုရားကတိဘက်ပြည်ကိုလုံးဝမတွားခဲ့ဘူးဆိုတဲ့အကြောင်းကိုတမန်ရှုတော်အမြင်တွေနဲ့ကျွန်တော်ပြန်ပြီးမှကြည့်ရအောင်။ဟုတ်ပြီသူတို့ပြောပါတယ်ဆယ့်နှစ်နှစ်အရွယ်မှာယဟူဒီဆရာတော်များနဲ့ဆွေးနွေးတဲ့အခါမှာယဟူဒီဆရာတော်များကယေရှုခရစ်တော်ဘုရားဖြေတဲ့မေးတဲ့အရာကိုမဖြေနိုင်လို့သူတို့ရဲ့ဂိုင်းချုပ်ယာဒူးကိုယေရှုခရစ်တော်ဘုရားကိုပေးခဲ့တယ်လို့ပြောပါတယ်။ဒီအရာတွေကလည်းလုံးဝကိုမာယူတဲ့အရာဖြစ်ပါတယ်။ယူဒဘာသာဆိုတာအင်မတန်မှချစ်လက်ခိုင်မာတဲ့ဂယုဆက်လုံးတဲ့ဘာသာဖြစ်တယ်။သူတို့ရဲ့ဂိုင်းချုပ်ရာသူကိုဘယ်လိုနီးနှံမှလွယ်လွယ်ပေးရထုံးစံမရှိပါဘူး။ယူဒတို့ရဲ့တမိုင်းချောင်းထဲမှာလည်းမရှိပါဘူး။ဒါကြောင့်ဒီကနေ့ဒီမှာအဲ့လိုပြောနေတဲ့အရာတွေကမာယူနယ်ဆွေအရာကိုကျွန်တော်အနေဖြင့်ထောက်ပြချင်တာဖြစ်တယ်။ဟုတ်ပြီလားဆိုရင်ယေရှုခရစ်တော်ဘုရားကအဲ့ဒီ session နဲ့အတွင်းမှာတိဘက်ပြည်ကိုမတွားခဲ့ဘူးဆိုတဲ့အကြောင်းကိုဓမ္မကျမ်းစာကလည်းကျွန်တော်တို့ကိုတက်တည်ထူထားပါတယ်။ယေရှုခရစ်တော်ဘုရားဟာတိဘက်ပြည်ကိုမတွားခဲ့ဘူး။နာဇရက်မြို့မှာပဲနေခဲ့တဲ့ဆိုတဲ့အရာကိုလည်းဒီနေ့ကျွန်တော်တွေ့ရတာဖြစ်တယ်။ဓမ္မကျမ်းစာကကျွန်တော်တို့ကိုတက်တည်ထူထားတာဖြစ်တယ်။
ဒီမှာကျမ်းစာထဲမှာရှင်မတဲ့ကံကြာအခန်းကြီးနဲ့အပိုင်23တုံးထဲမှာခရစ်တော်ကိုနာဇရက်လူဟုခေါ်ဖို့ကြားရတဲ့ဟူသောပရောဖက်တို့၏နှုတ်ထွက်နဲ့အညီနာဇရက်အမည်ရှိသောမြို့သို့ရောက်၍အမည်နေနေဤလို့ပြောပါတယ်။ယေရှုခရစ်တော်ကနာဇရက်မြို့ထဲမှာကြီးပင်းလာခဲ့တယ်လို့ပဲပြောပါတယ်။တိဘက်ပြည်မှာကြီးပင်းလာခဲ့တယ်လို့မပြောပါဘူး။နာဇရက်မြို့မှာအမည်နေနေဤလို့ပြောပါတယ်။တိဘက်ပြည်မှာအမည်နေ
ယေရှုခရစ်တော်များကိုတိဘက်လူတို့မပြောဘူးတိဘက်ပြည်သားလို့မပြောဘူးနာဇရက်မြို့ဒါနာဇရက်လူတို့ပြောပါတယ်။ဘာကြောင့်နာဇရက်လူတို့ပြောရတယ်လဲဆိုရင်နာဇရက်မြို့မှာကြီးပင်ခဲ့တော်ကြောင့်နာဇရက်လူတို့ပြောရတာဖြစ်တယ်။နာဇရက်မြို့မှာအမြဲတမ်းနေတော်ကြောင့်နာဇရက်မြို့သားလို့ပြောတာဖြစ်တယ်။တိဘက်ပြည်မှာနေမှာကြီးခဲ့ကြီးထွားခဲ့တယ်ဆိုရင်သူ့ကိုတိဘက်ပြည်သားလို့ခေါ်တာပေါ့။ ဒါပေမဲ့အခုကတိဘက်ပြည်သားလို့မဟုတ်ဘူး။နာဇရက်မြို့သားယေရှုလို့ခေါ်တာဖြစ်တယ်။ဒါကြောင့်ဒီအရာကိုကြည့်ချင်းအားဖြင့်ယေရှုဟာနာဇရက်မြို့မှာကြီးပင်းနေတဲ့ခေတ်တွေဆိုအကြောင်းကတည်တည်ထင်ရှားနေပါတယ်။ခြားပယ်နေရာကမတွားခဲ့ပါဘူး။အမြဲလို့ပါပါတယ်။အမြဲဆိုတဲ့အကြောင်းကအမြဲတမ်းနေတဲ့အတွက်ကြောင့်အမြဲလို့ပြောတာဖြစ်တယ်။ဒါကြောင့်ယေရှုခရစ်တော်ဘုရားဟာတိဘက်ပြည်ကိုသွားတယ်။
ဒီနေ့ကျွန်တော်တို့ရဲ့အမှန်တကယ်အခြေအနေပြောမယ်ဆိုရင်အသက်30ပြည့်တဲ့အထိမိဘနဲ့အတူနေရတာဖြစ်တယ်။ဒါကယူတာလို့ရတဲ့ဒုလိထုံးတန်းစီမှာအရာဖြစ်တယ်။ဒီကနေ့ကျွန်တော်တို့ရဲ့အမှန်တကယ်အခြေအနေပြောမယ်ဆိုရင်အသက်30ပြည့်မှာဒီလိုလူရတဲ့မှာဒါရင်းတွေလောက်ကန်ခွင့်ပြုတယ်။အသက်30မပြည့်မှချင်း ဘာမှဒီလိုလောက်ကန်ခွင့်မပေးဘူး။အသက်30အထိမိဘနဲ့အတူနေရတာဖြစ်တယ်။ဒါကယူတာလို့ရတယ်။ဒါလေး30ဆယ်လာအရာဖြစ်တယ်။အဲတော့ယေရှုခရစ်ဘုရားဟာယူတာလို့ရတဲ့ဒါလေး30ဆယ်လာအရာကြီးမယ်ဆိုရင်30ပြည့်တဲ့အထိဘယ်မှမသွားဘူးဆိုတဲ့အရာ။အသက်30ပြည့်တဲ့အထိဘယ်မှမသွားဘူး။မိဘနဲ့အတူရှိနေလို့ရှိတာကိုဒီကြည့်ရတာ။ အဘိဓါဆိုရင်သူတို့တမိုင်းအရင်ကျွန်တော်ကြည့်နေဆိုရင်ဒီနေ့ယူဒာပြည်နဲ့တိဘက်ပြည်ဆိုတာဂျေရုရှလင်နဲ့တိဘက်မြို့ဆိုတာအင်မတန်မှဝေးတဲ့မြို့ပါ။အင်မတန်မှဝေးတဲ့မြို့။မင်းဖြောင့်အတိုင်းအတိုင်းပဲဆိုရင်မိုင်ပေါင်း3000ရှိရ90မိုင်ရှည်လွန်းတဲ့ခရီးဖြစ်တယ်။အဲ့လောက်ရှည်တဲ့ခရီးကိုစနေတအရွယ်ကလေးကဘယ်လိုတွားမလဲ။အဲ့ဒီအချိန်မှာလမ်းပန်းဆက်သွေးတဲ့မကောင်းပါဘူး။
ြောချင်တာဖြစ်တယ်။ဒါကြောင့်မိတ်ဆွေများကိုကျွန်တော်ပြောချင်တဲ့အရာဒီနေ့ကနားထောင်နေတဲ့ဒီကနေ့နားထောင်နေတဲ့ဓမ္မမိတ်ဆွေများကိုပြောချင်တဲ့အရာကယေရှုခရစ်တော်ဘုရားတိဘက်ပြည်ကိုဘယ်တော့မှမတွားခဲ့ဘူးဆိုတဲ့အကြောင်းကိုပဲပြောချင်တာဖြစ်တယ်။ဒါဂျူးလူမျိုးတွေတမိုင်းထဲမှာလည်းယေရှုခရစ်တော်ဘုရားတိဘက်ပြည်ကိုတွားခဲ့တယ်ဆိုတာလုံးဝမရှိပါဘူး။တမိုင်းခုနှစ်တွေနဲ့ကျွန်တော်ကြည့်မယ်ဆိုရင်လည်းယေရှုခရစ်တော်ဘုရားနဲ့တိဘက်ပြည်ဟာလုံးဝခြားနားနေတယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်တင်တင်ရှားရှားကြည့်ကြည့်တွေးရမှာဖြစ်တယ်။ဟုတ်ပြီလားဆိုရင်ကျွန်တော်တမိုင်းခုနှစ်တွေနဲ့ကျွန်တော်ပြန်ပြီးမှလေ့လာရအောင်ကျွန်တော်တင်ပြခြင်းနဲ့ဟုတ်ပြီလားဆိုရင်ယေရှုခရစ်တော်ဘုရားကတိဘက်ပြည်ကိုတွားပြီးမှဗုဒ္ဓဆီမှာပညာတော်တင်ခဲ့တယ်။မွန်ဘုံတော်ကြီးအကြောင်းမှာတပည့်ခံခဲ့တယ်။ဘုန်းကြီးယဟဝုခဲ့တယ်ဆိုတဲ့အရာမန္တလာမမှန်ဘူးလားဆိုရင်ကိုနောက်ဆုံးအနေနဲ့ကျွန်တော်ခုနှစ်တက်ကရစ်အားဖြင့်တမိုင်းခုနှစ်အားဖြင့်ကျွန်တော်တင်ပြခြင်းနဲ့ဟုတ်ပြီယေရှုခရစ်တော်ဖက်ဘုရားရဲ့တတ်တော်စဉ်ကိုကျွန်တော်ပြောခြင်းနဲ့ယေရှုခရစ်တော်ဘုရားကအေဒီ30ကနေ30အထိဖြစ်တယ်။ဒါယေရှုခရစ်တော်ဘုရားလောကထဲမှာတရှိထင်ရှားရှိတဲ့ခုနှစ်အချိန်ကာလဖြစ်တယ်။အေဒီ30အထိဖြစ်တယ်။ဟုတ်ပြီဒါကယေရှုခရစ်တော်ဘုရားလောကမှာရှိတဲ့အချိန်ဖြစ်တယ်။ဟုတ်ပြီလားဆိုရင်တိဘက်ပြည်ကိုဗုဒ္ဓဘာသာသာသနာဆောက်ရတဲ့ခေတ်ကတည်းကအခြေအနေလို့ဆိုရင် SGWER ဆိုတဲ့သမိုင်းပညာရှင်ကြီးကတိဘက်ပြည်ကိုဗုဒ္ဓသာသနာစတင်ရောက်ခဲ့တဲ့ခုနှစ်က AD 500နဲ့600မှာဖြစ်တယ်လို့သူတင်ပြခဲ့တာဖြစ်တယ်။နောက်ပြီးမှရန်ကုန်ဝိဆာတိဘန်တက္ကရိုလ်မှာရှိတဲ့အစာပင်အယဗုဒ္ဓသာသနာဟာတိဘက်ပြည်ကိုရောက်တဲ့ခုနှစ်က AD 650ခုနှစ်ရဝ
ဝန်းကျင်ဒါမှမဟုတ် AD 640လောက်မှာဖြစ်တယ်ဆိုပြီးမှလိလာထားတဲ့တမိုင်းအရသူသိရပါတယ်။ဒါကိုကြည့်ချင်းအဖြစ်ယေရှုခရစ်တော်ဘုရားနဲ့တိဘက်ပြည်ဆိုတာယေရှုခရစ်တော်ဘုရားနဲ့ဗုဒ္ဓဟာလုံးဝသက်ရှိဖြစ်တယ်ဆိုတာကိုတမိုင်းခုနှစ်တစ်ပြည့်အောင်ကျွန်တော်တို့သက်တည်ပြနေပါဖြစ်တယ်။ယေရှုခရစ်တော်ဘုရားက AD 30အတိဒီလောကထဲမှာအသက်ရှင်နေအဲ့ဒီနောက်ပိုင်းမှာဒီလောကထဲမှာရှိနေတယ်။လောကထဲမှာမရှိတော့ဘူး။ဒါမဲ့တိဘက်ပြည်ကိုဗုဒ္ဓဘာသာတော်ကဆောက်ရောက်တဲ့ခုနှစ်က AD 500နဲ့600ကြားမှာဖြစ်တယ်ဆိုတာကိုကြွပြန်ပြီးတွေ့ရမယ်။ဒါကြောင့်ဒီအရာကိုအကြည့်ချင်းအားဖြင့်ဒါဟာလောက်ကျန်ဆက်လာမယ်ဖြစ်တယ်ဆိုတာကိုတွေ့ရပါတယ်။ဒါကြောင့်ကျွန်တော်အရောက်ချင်းစီတိုင်းကလည်းဒီနေ့ဒီအရာနဲ့ပတ်သက်မှာရှင်းလင်းဖို့အတွက်ဖြစ်ပါတယ်။ဒါကြောင့်ဒီကနေ့ဒီအရာကိုကျွန်တော်တင်ပြတာဖြစ်တယ်ဗုဒ္ဓဘာသာနဲ့ခရစ်တော်ဘုရားရဲ့ခံယူချက်တွေနဲ့လုံးဝမတူဘူးလို့ဗုဒ္ဓဘာသာရဲ့ထုံးတမ်းစင်နာနဲ့ခရစ်တော်ဘုရားထုံးတမ်းစင်နာနဲ့လုံးဝမတူကြတာဖြစ်တယ်။ဒါနဲ့ဗုဒ္ဓဘာသာဗုဒ္ဓဘုရားရဲ့ဖြစ်တည်ခြင်းရပ်တည်ခြင်းအရာနဲ့ယေရှုခရစ်တော်ဘုရားရဲ့ဖြစ်တည်ခြင်းရပ်တည်ခြင်းအရာတွေကလည်းလုံးဝကွဲပြားခြားနားနေတာဖြစ်တယ်။ဒါကြောင့်ဒီအရာကိုကြည့်ကြအားဖြင့်ယေရှုခရစ်တော်ဘုရားဟာတိဘက်ပြည်ကိုတွားပြီးမှဗုဒ္ဓအစီအမပညာတော်တင်ခဲ့တဲ့ဖုန်ကြီးရဟန်းဝတ်ခဲ့တယ်ဆိုတဲ့အရာကလုံးဝကိုမာယူနေတာဖြစ်တယ်။လုံးဝကိုမသက်ဆိုင်ဘူးဘုခရစ်တော်ဘုရားနဲ့ဖုန်ကြီးရဟန်းနဲ့လုံးဝမသက်ဆိုင်ခဲ့ဘူးတဲ့အရာကိုဒီကနေ့ကျွန်တော်ပြောချင်တာဖြစ်တယ်ကျွန်တော်တင်ပြချင်တာဖြစ်တယ်။ဒါကြောင့်ယေရှုခရစ်တော်ဘုရားဟာအသက်17နှစ်ကနေ30ကျော် 18 နှစ်ကြားထဲမှာလဲယေရှုခရစ်တော်ဘုရားဘယ်ကုန်းမှမတွားဘဲနဲ့နာဇရက်မြို့ထဲမှာပဲကြီးပင်းခဲ့တဲ့နာဇရက်မြို့ထဲမှာပဲနေထိုင်ခဲ့တယ်ဆိုတဲ့အရာကတမန်ကျမ်းစာကကျွန်ကိုတက်တည်ထူထားပြတာဖြစ်တယ်။ဒါကြောင့်ဒီကနေ့ကျွန်တော်တို့ယုံကြည်လက်ခံရမယ့်အရာကယေရှုခရစ်တော်ဘုရားဟာဘယ်တော့မှဘုန်းကြီးရဟန်းတွေနဲ့မတက်ဆိုင်ခဲ့ဘူး။ဘယ်တော့မှတိဘက်ပြည်ကိုမသွားခဲ့ဘူး။တိဘက်ပြည်မှာဘုန်းကြီးရဟန်းဝတ်ခဲ့တဲ့ပညာတော်တင်ခဲ့တယ်ဆိုတဲ့အရာကလုံးဝကိုမာယူတဲ့အရာဖြစ်တယ်။လုံးဝကိုဒါကလောက်ကျန်ဆလံဖြစ်တယ်ဆိုတဲ့အရာကိုနားလည်တဘောပေါက်ဆွေးချင်ပါတယ်။ဒါကြောင့်ဒီအရာကကျွန်တော်တွေးဝေနေကြလည်းမလိုဘူး၊စဉ်းစားနေကြလည်းမလိုဘူး။အဖြေကရှင်းနေတာဖြစ်တယ်။တခြားအရာတွေကိုကျွန်တော်မတိရင်တောင်မှထားလိုက်အောင်ကိစ္စမရှိဘူး။တမိုင်းခုနှစ်တက်ကရစ်နဲ့ကျွန်တော်လေ့လာကြည့်ရင်တောင်မှဒီအရာကလုံးဝကိုလွဲနေပါပြီ။ဒီမဲ့မြေကိုဗုဒ္ဓဘာသာသာသနာဆောက်ရောက်တာက AD 500နဲ့600ကျားမှာဖြစ်တယ်ယေရှုခရစ်တော်ဘုရားက AD 30ဝန်းကျင်မှာလောကကနေသူကောင်းကင်ကိုတက်ကြွလာပြီးလောကထဲမှာသူရှိတော်မူကောင်းကင်ကိုရောက်လာတယ်ဒါကြောင့်အဲ့ဒီအရာကလုံးဝကိုယေရှုခရစ်တော်ဘုရားဘုန်းကြီးရံဝတ်ခဲ့တယ်တိဘက်ပြည်ကိုတွားပြီးပညာတော်တင်ခဲ့တယ်ဆိုတဲ့အရာကလုံးဝကိုမာယွတ်နဲ့ဖြစ်တယ်ဆိုတဲ့ကိုကျွန်တော်အနေဖြင့်တင်ပြရင်းနဲ့နေကုန်ချုပ်ပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်